ဟုတ်ပါမလေးဘသူ့ဟိုမှာအဲ့လောက်ကြီးတိကိုဆွဆဲလန်းလန်းအောင်မချစ်ခဲ့ဘူးပါမောင်ရဲ့တွင်မှာဒါလေးဘလို့မြင်မြင်ချင်းကိုချစ်မိသွားမှန်းဟိုမသိတော့တာ11ရုပ်တန်ကိုကြည့်ရှုနေကြရပြည်သက်များအားလုံးပဲမင်္ဂလာပါခင်ဗျာနေစတန်မူဗီအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့နေစတန်မူဗီအစီအစဉ်ရာဆိုလို့ရှိရင်တော့မကြခင်မှာရုံတင်ပြသွားတော့မယ့်ရုပ်ရှင်ဇာတ်ကားကြီးရဲ
ကျော်ရအောင်အကယ်ဒမီပြည်တည်ဦးအကယ်ဒမီဘေလူဝပြုတ်ဆောင်အေးမြတ်သူပြုတ်ဆောင်တင်စားဝင်ကျော်ပြုတ်ဆောင်မေဆူးမောင်နဲ့အတူတခြားသောအမှုပညာရှင်ပေါင်းများစွာကပါဝင်ပြုတ်ဆောင်ပေးထားတာပဲဖြစ်ပါရယ်ခင်ဗျာဒီဇယ်လမှာတော့ကျော်ကြီးအဖြစ်အကယ်ဒမီကျော်ရအောင်တိုးကြီးအဖြစ်အကယ်ဒမီပြည်တည်ဦးကိုမန်းကြီးအဖြစ်အကယ်ဒမီဘေလူဝသခင်မအဖြစ်ပြုတ်ဆောင်အေးမြတ်သူကျူပွဲအဖြစ်ပြုတ်ဆောင်သင်သာဝင်ကျော်တို့ကအထူးကပါဝင်ပြုတ်ဆောင်ထားကြပါတယ်။ကျွန်တော်နာမည်ကပြီတူ။ရောက်ရောက်ရောက်နေ။ဒီကြေးဒီကြေးဒီကြေးတော့ရောက်။ရောက်ကြလိတယောက်မှမရှိဘူးပါပဲ။ဟိုရောရောက်တော့မရှိဘူးပုံကောင်းနေဘောက။အဲ့ကြောင့်တို့ခွဲတန်းပို့ရတာပေါ့။တော်ပြီတော့ဇလန်ရဲ့လူဝချက်အရာဥပေကတော့လိုက်တယ်လေ။ဥပေကလိုက်တယ်။အဲ့တော့ဥပေแน่ไอ้ลูกเปาะโหอเมริกันยันผิดแม้เนาะตะเกเลฮาต้าโหแลปะปันนันๆเนี่ยยีอาแม้เอออัตตยวยอาเพียงซัดทะเพียงปอนเนาะซินซะไล่ได้คาจ่อโกนายเนี่ยโซตะอ้าไล่ได้สู่ได้คาจ่อเราดาโกนายโหเราโหโหว่าย้ายพุฎักโกกั้นลั่นเนี่ยปอนเนาะตรุหาริจ่อโหสก้าเนี่ยပြောมาปูบี้ปี่ส่งน่ะละเยเนี่ยยีแม้โซโลชิงอายุกูไม่เมียนได้อูปอนเนาะตัวโกนายอ่ะปรมาบายมาดีอาโหจี้ပြီးတော့มาသူအရန်ကြီးတိတ်တဘောမကြဘူးဒါပေမဲ့ဇလန်ကိုအဆအဆုံးပါးစပ်နဲ့ပြောပြလိုက်တဲ့အခါကျတော့သူအရန်ကြိုက်သွားပြီးတော့အာဒါဆိုရင်တော့ရိုက်ကိုရိုက်မယ်ဆိုပြီးတော့ရိုက်ဖြစ်သွားတာဟာတူတူရရတွေ့ကြုံရတဲ့အမှတ်တရတွေကတော့အများကြီးပါပဲအဲ့လိုပေါ့ပထမဦးဆုံးတစ်ချက်ပြောလို့ရှိရင်ဒီကအရန်ပင်မန်းတယ်ပါတဲ့လူတွေအားလုံးဟာအရန်ကိုကျေးဇူးတင်စရာကောင်းတယ်ဘာပဲဖြစ်ဖြစ်မော်ဒယ်တွေရောမင်းသမီးတွေရောဆိုလို့ရှိရင်အရန်ကြီးကြက်ကြက်နန်းနန်းနေသူတွေသိပ်ပြီးတော့မရိုက်ဘူးပေါ့နော်သွားရိုက်ရတဲ့နေရာကတကက်ဘကိုးရိုးမရဲ့အလဲကောင်တက်တဲ့မှာရောက်40ဆိုတော့မနေ့4နာရီခရီးထားပြီးတော့ဒီမိန်းကလေးတွေအကုန်လုံးက4နာရီခရီးထားပြီးတော့မိတ်ကက်လင်းရတယ်၄နာရီထားပြီးမိတ်ကလိန်တော်မှာ၈နာရီလောက်မှာသူတို့က ready ဖြစ်တယ်ကျွန်တော်က၈နာရီခွဲလောက်ဆိုလို့ရှင်ဒီကားကိုဆက်ရတယ်နောက်ပြီးတော့အဲ့နောက်ဆုံး၁၀ရက်တဲ့မွေပွေကုန်းဆိုလို့ရှင်နေရအရန်ပူတယ်အရန်ပူတော့အဲ့ထက်မှရိုင်းနေကောင်မလေးတွေဆိုလို့ရှင်မူးပြီးတော့ကိုလဲလဲပြီးကြာကုန်တာတယောက်ပြီးတယောက်ပေါ့နော်အဲ့တော့ကျွန်တော်တို့ကလို100 plus စီတို့အဲ့လိုရေခဲဘုံနေနဲ့အဲ့လို energy drink တွေကိုကျွန်တော်တို့ကစောင့်ထားပြီးတော့အကုန်လုံးတိုက်ရတယ်ဥပေတို့ဆိုလို့ရှင်ကြတော့လေဟိုအသက်တစ်ခုကရနေပြီလေအသက်ရတစ်ခုကရတဲ့အချိန်မှာဒီလိုတောင်ကုန်းတွေပေါ်မှာပြေးရလွှားတာကြည့်တော့ဒါဘာမှမဟုတ်ဘူးဆိုပေမဲ့သူတို့အသက်ရွယ်နေကြတော့တအားပင်ပန်းတာဆိုဥပေတို့ဆိုတော့အဲ့လိုတွဲပြီးတော့ခေါ်ရတယ်အရန်ပင်ပန်းနေပေမဲ့လည်းပြေးဆိုရင်ပြေးတာပဲပေါ့နော်ဆိုတော့ဒီဇလန်အပေါ်မှာလည်းအားလုံးကစိတ်ဝင်စားကြတာလည်းပါတဲ့အခါကျတော့လေအဲ့တော့အားလုံးကိုအရန်ကိုကျေးဇူးတင်ဖို့ကောင်းပါတယ်ဒီကားကလေအမှတ်တရတွေလည်းအများကြီးပါပဲဟိုကျွန်တော်တို့အဓိကပြောချင်တာကတော့မတူတဲ့ဇလန်အမျိုးအစားအာတစ်ခါမှမမြင်မှုသေးတဲ့ပုံစံဇလန်ပုံစံပြီးတော့ကျွန်တော်တို့တကယ်ဟောပေါ့နော်ဟိုအနေထားလေးတစ်ခုရှိတဲ့ဟာတာကားပေါ့နော်ကျွန်တော်တို့အဲ့လိုပုံစံမျိုးလေးနဲ့ကျွန်တော်တို့တကယ်ကိုပင်ပင်မမခက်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 ကျွန်တော်တို့စူးစမ်းအားထုတ်ထားတာပါအာပိသက်တွေကိုလာကြည့်ပေးဖို့အဲကျွန်တော်အနေနဲ့ဖိတ်ခေါ်ကြပါတယ်စိတ်ချနိုင်မှုရကိုရရမယ်အဲရှေ့ရဆက်ရောက်မှလို့ပဲရန်လဲရည်ရမယ်ကားတကားပါလို့ကျွန်တော်အနေနဲ့ဖိတ်ခေါ်ကြပါတယ်အိတ်သိသိမဲ့အတွေ့အထိနဲ့ပေးချွေးချောင်းဝိတ်ချွေးလက်တအမတမနူးညံ့ပိန်ပူးလိုက်တဲ့မိန်းကလေးတွေဟုတ်ပါတယ်ရရပါကြိုက်ပါလေကားတော့တလားတကားရိုက်ပါညာတော့ပြည်သူပြောရဇက်ကကြိုက်တယ်ကြိုက်တယ်သူကအတုံးဆောင်အစ်တဲ့ဂျာမတော့အခက်ခဲရှိတာပေါ့ဒါပေမဲ့အကြီးမကြီးမပေါ့နည်းနည်းပေါ့ဇက်ပေါ်လိုက်သွားတာပေါ့ဇက်ပေါ်လိုက်ရင်လိုက်ရင်လည်းကောင်းသွားတာညီဘောဆိုကျွန်တော်တို့ကစရရဘရာဇက်အများကြီးလှူလာတာဇက်ကိုလည်းဟိုကြီးကြီးလေးလေးဖတ်ထားပြီးသားနားရည်လည်းဝါပြီးသားဆိုတော့လောက်ရတယ်ပေါ့ကိုယ့်အိုက်တယ်လည်းတော့ပါပဲကျွန်တော်ကတော့အရသာတစ်မျိုးပါထူးပြထူးရမယ်မြန်မာကားကြီးတယ်မှန်ဒါလည်းဇက်လေးရှားတယ်နောက်ဒီကကျွန်တော်တို့ကဒါကျွန်တော်တို့ကဟာသားရုပ်ပုံအတီးရုပ်တွေအတီးရုပ်ကပိုခက်တယ်တော့ကျွန်တော်ကလူရှင်တော်ကနေမင်းသားလိုတော့ပိုခက်တာကျွန်တော်ကလမ်းမလျှောက်နိုင်ဘူးဆိုတော့ပူဆူးတာပေါ့ပြည်သူလက်ကူညီပါလဲဝိုင်းဝဲပြီးမမယ်ပြောတော့အောက်ကိုဆင်းရမလို့သူကရရှိုးလေးဓာတ်ရစီးနဲ့တက်လိုက်ကြောဟိုကိုအကိုသိပြန်လာကြတော့မရတော့မူးကနှစ်ရက်တော့ရရတာကမူးဝဲလူမင်းကြီးတွေကြောက်ထွက်ပြေးလာမှုပြောမူးဝဲလည်းဘယ်ရောက်ကုန်မလဲကဘူအာရှိမဆူဒစိတ်တွေချောင်းလိုက်ကမရိုက်တဲ့အချိန်မှာအဲ့မူးဝဲခေါ်ဝင်တယ်တရွာတော့အဲ့ခုံမဟုတ်ဘူးမှမသွားကြဘူးဘာ
မွေဝဲကောင်းဆိုပြီးပြီလားအဲ့တော့တော့အဲ့မှာမွေဝဲတော့လေဘုမမတော်ကြောင်ကိုရဲကတတိပဲပတ်တဲ့ရတာလေအဲ့မကိုရုံးမလည်းမအဲ့ဟိုတယ်ပေါ့နော်အဲ့ဟိုတယ်ကဟုတ်ပြီဟိုဆက်တယ်ဘူးလေတက်တော့သွားတော့ဘုံပြောတယ်ဆိုလို့ရှိရင်အဲ့ဟိုတယ်ရဲ့ဒီ reception ဟိုအပေါ်ဆုံးတစ်ခိုးမှပြောရတာအဲ့ပြောလို့ရှိတယ်ပြောလို့ဖုန်းကြီးရဲ့နေရာလဲ spot လေးကတစ်ခိုးပဲရှိတယ်အဲ့နေရာဘူးထားတော့တန်းစီပြီးတော့ပြောချင်တယ်ဆိုလို့ရှိရင်အဲ့လိုအခက်အခဲမျိုးလေးတွေပေါ့ရှိပါတယ်ဆန္ဒရောတိတ်ကြည့်မမရှိပါဘူး။ဟာ!မောင်ကြီး။အော်မောင်ရတာသူ့အမလေးတွေရကြနေပါပဲ။ကျမတို့ရဲ့အပြိုစင်ရောရောက်ပါပြီရှင်။စကားမှာတော့ရွာသူတယောက်ပေါ့ရွာသူတယောက်နေနဲ့အောင်သေးဆောင်ထားပါရဲ့။သူတို့အကရေပါရဲ့ပါတော့လေအကရေပါရဲ့ကြွတင်မြို့လေးကျင့်မြို့တိုက်တာရေပါရဲ့ရှိပါရဲ့ဟော။အဝစားပိုင်းလည်းလို့ကြွတင်ပြင်ဆင်မှုအမတွေကအိုင်ဒီယာရရရပြောသူတို့အဝစားလည်းကြွတင်မြို့သူတို့စီစဉ်ခဲ့ရတာပေါ့ဟော။အမတရားလည်းရှိသူတော်တော်အခက်ခဲလေးဖြစ်တယ်အဲ့ဒီတော့အဲ့ကရိုက်ခံနေဟိုမျက်နာပေါ့မျက်နာစိမထိုးွားစိမထိုးတော့အဲ့မကရိုက်တော့ရှည်လို့မရအောင်ဒီကားကြောင့်ရှည်ရတာလေအပြုံးနဲ့အပြုံးနဲ့အကုန်လုံးကြိုးစိုးရတာဧည့်တယ်ဘူးဒါပေမဲ့ကိုယ်ရှည်လို့မရတော့ကိုယ်ကောငါလုံးနိုင်မှမလားဆိုပြီးတော့လိုမျိုးပေါ့စိုးရင်စိတ်တွေရှိခဲ့ရဟုတ်စိတ်ခံစားချက်ကအဲ့လိုပေါ့ဟာကိုယ်ကရှည်လို့လည်းမရဘူးအဲ့အိုက်တင်တော့လည်းသိရမလားအဲ့လိုမျိုးဘလို့ပြရလဲအော်ရှင်းရင်မဲ့တယ်လို့ဖြစ်သွားမျက်နာအရလို့လေမှားထိုးလိုက်တော့ရီလို့မရပဲတင်းနေအဲ့လိုမျိုးဖြစ်တော့ပြည်ရပြီးတော့ဟာအိုက်တင်တော့လည်းဥပေရောကိုပြေတီရောကိုကျော်ရဲ့အောင်လည်းအတူတူတွေ့ရခါကျတော့ကြောက်တော့ဘောတခါလေးကြရင်ဟာဒါရလို့တယ်မှားပြောမှားပြောပြီးတော့ပရမနည်းနည်းကြောက်သူလိုမျိုးဖြစ်ခဲ့ရပေါ့ဟောပရိသတ်ကြီးအမြင်တစ်မျိုးတွေ့ရမှာပါလို့တကယ်ဘယ်မှမတွေ့ဘူးလိုကေးရှင်းနေရိုက်ထားတယ်အဲ့တော့ပရိသတ်ကြီးလည်းလာရောက်အားပေးပါလို့သူ့နာမည်ကကျော်ရှင်ဟုတ်ချင်မလားเนี่ยมาตะไลอ่ะมะล่ะตะไลตู้นามเเกะหลูมันอะไรมาอะไรมาอะไรมาบ้าဒီတကားကအကိုတို့ကစီစဉ်တာပါเนาะ2လလောက်ကြာတယ်အကိုတို့ကဇလန်းနေရှာတယ်ဟိုမဟိတ်နေတို့ကိုဘွတ်တို့နဲ့တွေ့တယ်စကားပြောတယ်ဟိုဇလန်းနေရှာရင်းနဲ့စိတ်ကြိုက်မတွေ့တာနဲ့နောက်တော့ဘာကြောင့်မှအကိုတို့တွေထိုင်ပြီးတော့ပြောကြရင်းနဲ့မှဟိုဗီဒီယိုကညီမပါเนาะငွေတီးဦးကနေပြီးတော့သူချီမှာဇလန်းလေးရှိတယ်ဆိုပြီးတော့ကိုတို့ကပြောကြဆိုကြရင်းနဲ့ဒီဇလန်းလေးကိုတည့်ပြစ်သွားတာပေါ့အခုတို့ဒီစကားရကူတော့အခုလိုပဲမိုးရင်းပဲပေါ့နော်အခုတို့ရှစ်လပိုင်းအဲ29ပေါ့အဲ့မှာအခုတို့သွားရိုက်တယ်အဲအခုရုံးမာတယ်မှာပေါ့အဲ့ဒီနေရာကတော့အခုတို့အရင်တော့ဆိုလို့ကျွန်တော်ဒီနေရာကသခင်တန်းတော်အရင်တော့ကိုရောက်မဲ့တဲ့နေရာလေးပေါ့အဲ့ဒီပေါ်မှာအခုတို့သွားရတာဒီကို resort ကလည်းဖွင့်ကားစားပေါ့နော်အဲ့ဒီမှာအခုတို့ hotel မှာပဲတဲပြီးရကြတာပေါ့တကယ်တော့အခုတို့ကမိုးရဲရေထဲမှာရိုက်ရတယ်ပြီးတော့လည်းဒီနေရာလေးကအခုတို့ကတစ်ခါမှသွားရိုက်ဘူးတဲ့နေရာမဟုတ်တဲ့အတွက်အခုတို့တော့လည်းတော့အခက်အခဲရှိတာပေါ့နော်ဘာလို့ဆိုတော့ပေးသက်ကလည်းတစ်ခါမှမမြင်ဘူးကြောက်လေအဲ့နေရာမှာဆိုတော့အဲ့ဒါလေလူထင်းရတဲ့အခက်အခဲတွေလည်းရှိတာပေါ့အခုတော့ဒါတော့ပရိသတ်ကိုမက်ဆေ့ပေးတာလည်းမဟုတ်ဘူး entertainment တစ်ခုအနေနဲ့ကိုတို့ကပြတာပဲလေကျွန်တော်တို့တိုးကြွမန်းနဲ့နန်းဆန်နဲ့ရွာကိုလာပြီးတော့အားပေးပါဝန်ရံပေးပါကျွန်တော်တို့အကောင်းဆုံးကြိုးစားထားပါတယ်ရုပ်ရှင်ထုတ်လို့ရနေဒါအမတို့ရဲ့အမှန်တော့ဒုတိယမြောက်ကားပါအဲပထမကားလေးကလည်းကိုပြည်တီဦးနဲ့ရိုက်ထားတယ်ပေါ့နော်ဒုတိယကားလေးရိုက်မယ်ဆိုတော့ဒီတနေ့တိုင်မလိုက်တော့ဒီခွဲထွက်တဲ့ကားမျိုးလေးရိုက်မယ်လို့စဉ်းစားတဲ့အချိန်မှာဒီဇက်ကလေးကိုစိတ်ကူးမိသွားတယ်ပေါ့နော်စိတ်ကူးသွားတာလည်းအဲ့ဒီဇက်လေးကိုဇလန်းရေးတဲ့လူကလည်းညီမလေးဝီတီဦးပါကိုပြည်တီဦးရဲ့ညီမလေးပါပဲမအားဒီဇက်လန်းလေးကိုတွေ့တော့ဟိုတစ်ချိုက်မိတာနဲ့ရိုက်ကူးကြတာပါတခြားကားတွေတက်စားရင်တော့အရှိမ planning တွေအများကြီးလိုတာပေါ့နော်အမတို့မရိုက်ကူးခင်မှာနှစ်လလောက်ကြိုပြီးတော့အော်ခဏခဏလည်း meeting ထိုင်ပြပါတယ်။နောက်အဓိကတော့ location ကိုအရန်စဉ်းစားရပါတယ်။စဉ်းစားတဲ့အချိန်မှာလည်းမြန်မာပြည်အနှံ့မှာပေါ့နော်။ဟိုမတို့တော်တော်များများလိုက်ကြည့်ကြပါတယ်။မြန်မာပြည်ရဲ့တချို့နေရာတွေကအရန်ကြိုက်ပေမဲ့လည်းဟိုရိုက်ကူးရေးအတွက်အဆင်မပြေတာတို့။နောက်အဓိကတော့မတို့ကနေရာကိုသိစေချင်တာပေါ့နော်။လှတိုင်းလည်းမဟုတ်ဘူး။သူများမရိုက်ရသေးတဲ့နေရာကိုသွားရိုက်ချင်တဲ့ဆန္ဒနဲ့ရိုက်တဲ့အတွက်အဲ့ဒီနေရာရှာတဲ့ကာလကိုအောင်3ဘတ်4ဘတ်လောက်မတို့နေရာကိုတနေရာပြီးတနေရာပြောင်းရှာခဲ့ပါတယ်။နောက်ဆုံးကြဒီနေရာလေးကိုမှ internet ကနေပြီးတော့မိတ်ဆွေတယောက်ကမှအိုး eco resort ဆိုပြီးတော့အရန်လာတဲ့နေရာအစ်စ်ကလေးတခုဖွင့်ထားတယ်အဲ့ဒါလေးကလည်းဖွင့်ထားရက်ပိုင်းမဲ့ရှိသေးတယ်ဆိုအမှအမတို့နောက်ဆုံးအဲ့နေရာကိုသွားပြီးတော့ကြီးလိုက်တဲ့အချိန်မှာအမတို့ရိုက်ကူးရေးအတွက်လည်းအရန်အဆင်ပြေတယ်အားလုံးလည်းနေရာထိုင်ခင်းရောစားရေးတောက်ရောအဆင်ပြေနိုင်တယ်ဆိုပြီးအမတို့စီစဉ်လိုက်တာပါအမကဒီစကားကလုံးဝဟိုအမတို့ဟိုပေါ့ inspiration ပေါ့နော်လုံးဝဟိုစိတ်ကူးတဲ့ဇလန်းမှာဘယ်ကားကိုမှမင်းနိုင်ငံကားကိုမှမတို့ copy မလုပ်ထားပါဘူးအဲ့ဒါကိုကြည့်ပြီးသွားရင်ပြိတ္တကြီးသဘောပေါက်မှာပါပြိတ္တဆိုတော့လည်းမကြည့်ရသေးရင်တို့ဝေဖန်လို့ရပါတယ်ခုတို့ဟိုဝေဖန်နေတဲ့အချက်လက်ကလေးတွေမကိုက်ညီဘူးတကယ်ကိုစိတ်ထဲကနေပြီးជីជីနူးနူးနဲ့ဟိုပျော်မြူးစေတဲ့ဟာတာကားစစ်စစ်ကလေးဖြစ်တယ်ဆိုတော့အမအာမခံပါတယ်အဲ့ကြောင့်ပြိတ္တကြီးကိုလည်းအားလုံးသောပြိတ္တကြီးကိုလည်းလာပြီးကြည့်ရှုပြီးဝေဖန်အားပေးပါအောင်လို့ပြောချင်ပါတယ်
ကျွန်တော်နာမည်ကဘီတူသူ့နာမည်ကကျော်ကြီးချင်းမလားဒီစကားမှာတော့တိုးကြီးကြော်ကြီးမန်းကြီးတို့တကယ်ချင်းတောင်းရောက်ဟာမန်းကြီးရဲ့ချစ်သူဖူးငုံကိုရှာဖို့အတွက်မြို့မှာထွက်လာခဲ့ကြပါတယ်မောင်ကြီးဖူးငုံရှိတဲ့အပြိုစင်ရွာကိုရှာရင်းနဲ့တော်ရဲကိုတိုးကြီးတို့တကယ်ချင်းတောင်းရောက်ရှောက်သွားခဲ့ပါတယ်တော်ရဲရောက်တဲ့အခါမှာထောင်ချောက်မိနေတဲ့အမျိုးသမီးငယ်လေးတယောက်ကိုကယ်ခဲ့ပြီးအမျိုးသမီးငယ်လေးမှာအပြိုစင်ရွာမှရွာသူတယောက်ဖြစ်နေကြောင်းပြောပြတဲ့အခါမှာတော့တိုးကြီးကြော်ကြီးမန်းကြီးတို့တောင်းရောက်ဟာအမျိုးသမီးငယ်လေးနဲ့အပြိုစင်ရွာကိုပျော်ရွှင်စွာလိုက်သွားခဲ့ကြပါတယ်အပြိုစင်ရွာရောက်တဲ့အခါမှာတော့အုတ်ချုပ်သူတခင်မနဲ့တွေ့ပြီးအပြိုစင်ရွာသူမင်းမပြိုလေးတွေရဲ့အဲဝတ်ကျေပြမှုနဲ့ဒိုးကြီးကျော်ကြီးမန်းကြီးတို့တောင်းရောက်ဟာလောကနိဗ္ဗာန်ချောင်းနေတဲ့လို့ကြော်ရွှင်ကျင်နေနေကြပါတော့တယ်ဒါကမင်းမပြိုလေးတွေရဲ့အေကံမှုနဲ့ပျော်ရွှင်နေကြတဲ့တိုးကြီးတို့တောင်းရောက်ဟာဒီနေ့မှာတော့တော်ရဲကိုအလဲထွက်ရင်ဖြူဖွေးဆိုသူအပြူစင်ရွာသူလေးတယောက်နဲ့တွေ့ခဲ့ကြပါတယ်ဖြူဖွေးနဲ့တွေ့တဲ့အခါဖြူဖွေးကတိုးကြီးတို့တောင်းရောက်ကိုဘာတွေပြောလိုက်မလဲဖြူဖွေးနဲ့တွေ့ပြီးတဲ့အခါမှာရောတိုးကြီးတို့တငယ်ချင်းတောင်းရောက်ကအပြူစင်ရွာမှာဘာတွေဆက်ဖြစ်သွားမလဲဆိုတာကိုတော့ဆလဖေးတီရုပ်ရှင်ထုတ်လုပ်ရေးကနေလည်းကိုထုတ်လုပ်ထားတာပဲဖြစ်ပါတယ်ခုတင်ဆက်ပေးခဲ့တဲ့တိုးကြော်မန်းနဲ့နန်းစံတဲ့ရွာဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးဆိုရင်ပြိသက်အမြင်မှာထူးခြားစေမဲ့ဟာပါဆန်မျိုးရုပ်ရှင်ဇာတ်ကားကြီးတကဖြစ်တဲ့အတွက်သွားရောက်ကြည့်ရှုအားပေးကြဖို့တိုက်တွန်းရင်းနဲ့ဒီတစ်ပတ်ရဲ့ Next The Movie အစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်ကြည့်ရှုအားပေးခဲ့ကြတဲ့ပြိသက်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ